မင်္ဂလာပါဒီနေ့တော့ကျွန်တော် humanmade ဒီစနေနေ့ကထွက်ခဲ့တဲ့ humanmade ဝယ်ထားဖြစ်ပါတယ်ဒီကောင်ကဒီအင်းကြီးကရင်းစေးကရန်မူရင်းစေးကရန်1000နဲ့980လက်ရှိ resell စေးကရန်18000လောက်ပေါက်နေပါတယ်ဒီအင်းကြီးကဘာဖြစ်လို့ဈေးတက်လဲဆိုတော့ဒီ sticker လေးပေါ့နော်ဒီ sticker လေးကသူ့ရဲ့ပါတဲ့ font ကြောင့်ဈေးတက်သွားတာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီကောင်က humanmade နဲ့ LV နဲ့ collab လုပ်တော့ကဒီသုံးတဲ့ font design အတိုင်းကိုသုံးထားတာဖြစ်တဲ့အတွက်ဒီအင်ကြီးက resell ဈေးလောဆယ်မှာတက်နေပါတယ် color way အရောင်3ရောင်3ရောင်လား4ရောင်4ရောင်တယ် color way အရောင်4ရောင်ထွက်ခဲ့တာဖြစ်ပြီးတော့ကျွန်တော်တို့ဒီ color way ဝယ်ခဲ့ရဖြစ်ပါတယ်ဒါကတော့အဲ့ဒီနေ့မှာပဲထွက်တယ်ဒါဘူးလေးပေါ့နော်ဒီဘူးလေးโอเคတက်တာထဲမှာဒီလိုကန်လေးပါကန်လေးပါဟုတ်ပါဒီကောင်အဲ့လိုကန့်နေပါလေတွားတဲ့အခါမျိုးလို့ကျွန်တော်အိမ်မှာဒါဒီကောင်တန်ပေါ့တန်တာဒါလေးကတော့ကောဒါလေးကတော့ကျွန်တော်ကြိုက်လို့ဝယ်လိုက်တာဖြစ်ပါတယ်ဒီကောင်လေးက swing box လို့ခေါ်ပြီးတော့သူကဈေးကဒီမှာပေါ့နော်အဲ့နေကထွက်ခဲ့တဲ့ဈေး9000ရန်9150ရန်9150ပေါ့နော်အခုတော့ sold out ဖြစ်သွားပါပြီresell ဈေးဘယ်လောက်ရှိလဲတစ်ချက်ကြည့်လိုက်မယ်ဒါကတော့မေရူကာရီမှာလက်ရှိ resell ဈေးပေါ့နော်12000ခေါ်ရလူတွေရှိတယ်13000ခေါ်ရလူတွေရှိတယ်အများဆုံးက16999ခေါ်ထားတဲ့သူတွေရှိတယ်ဆိုတော့ဒီကောင်လေးလည်းဈေးတက်ပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်